အလိုမမင်ကပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ချန်ပယူပေးတဲ့အကြောင်းလည်းမင်္ဂလာပါ။ဒီနေ့တွေကဒီအပြောင်းအရွှေ့မှာတော့ Manchester United အသင်းရဲ့နီးပြအက်ရီတန်ဟာ့ဒ်ဝဲအပြောင်းအရွှေ့ဈေးကွက်ဘလောက်ထိသုံးခွင့်ရမလဲတာဟဘလောက်ဝယ်ခွင့်ရမလဲမသိဘူး။ဒါပေမဲ့တာဟနားလေထားတာကကလပ်အသင်းရဲ့ဘောအဖွဲ့နဲ့ Richard Arnold ဘက်ကသူ့ကိုညွှန်ကြားထားတာကကလပ်မှာမလိုချင်တဲ့ကစားသမားတွေရောင်းထုတ်ရမယ့်ကစားသမားတွေကိုသူတို့ဆင်းပေးခိုင်းထားတယ်။ ဆိ so, United, I I year, ုမန်ချက်စတာယူနိုက်တက်အသင်းရဲ့နီပြာကညရာဒီပရီဆီဇန်တူမသွားခင်သူတို့ရဲ့ transfer အတွဲအဓိကမလို့တော့ဘူးလို့ပြောပြီးတော့ရောင်းချမဲ့ကစားမစိကိုပေးတဲ့အထက်မှာ Northern Forest ကိုအကားချထားတဲ့အခု din had decision ရှိတယ်ဖက်က Harry Maguire ရှိမယ် Vitolin de Lo ကိုသူတို့ဆက်ထိန်ထားဖို့စုံဖြတ်ခဲ့ပြီးတော့သူကတခြားတွေက Eric Bailly တို့ Alex Telles တို့ဖက်က fieldion ထွက်သွားပြီးပြီးရင် Brandon Williams ကိုသူတို့ရောင်းဖို့ပြင်ဆင်ထားတယ်ကိုယ့်လက်မှာဆိုရင် Dunit Van de Beek ရှိတယ် fresh ရှိတယ်တချိနဲ့ Basque Matheoni ရှိတယ် Supervisor ကိုတတ်တတ်မတိုးဖို့ညားနေပြီးတော့တိုက်စစ်မှာဆိုရင် Vicos ကိုတတ်တတ်မတိုးတော့ဘူး Anthony Martial ကိုရောင်းဖို့ပြင်ဆင်ထားတယ်လူငယ်တွေကဆိုရင် Amidialo ကိုအငှားဆက်ချတာတို့ Palestine ကိုအငှားချမလားမချမလားအုံပြုမလားဆိုတဲ့အချက်တွေ ပ او ဝင်မန်ချက်စတာယူနိုက်တက်ကအခုလောလောဆယ်မှာအရစ်တန်ဟာဘတ်ကတော်တော်လေးက <laughs> ိုစဉ်းစားထားပြီးတော့သူရဲ့ list ကိုပေးထားတာမှာ6-9ယောက်လောက်ရှိတယ်။အဲဒီအချိန်မှာတန်ဟအနေနဲ့အဝင်တွေကိုလည်းသူတို့ဘက်က target ထားတယ်။နွေရာသီဈေးကွက်တစ်ခုလုံးကိုစတဲ့အချိန်မှာမန်ချက်စတာယူနိုက်တက်ရဲ့နံပါတ်1နေရာဦးစားပေးအားလုံးကတည်ထားပြီးသား။အဲ့ဒါဗားလေးဆိုတော့ tight fit option တွေပဲဖြစ်တယ်။ မနီကတရာတီလုံးမှာ center forward 66မရှိပဲ united ဖြတ်တန်းခဲ့ရတယ်။ market value ကို center forward အဖြစ်တုံးလို့ရတာမှန်နေ။တောင်းမ position ကသူ့တို့အားတာတဲ့နေရာဖြစ်ပြီးတော့ပြိုင်ပွဲဆိုမှသူ twin go 30 twin ကဲ့ပင်မဲ့သူတို့တွေနဲ့ဒီတိုက်စစ်မှုတို့ကမဖြစ်မနေသူတို့ဘက်ကလိုချင်နေ။ဆိုတော့ လူရာတီအတွက်သူတို့အဓိကလိုချင်တဲ့တိုက်စင်မှုကလည်းဟာရီဂိန်းပဲခတ္တာကဟာရီဂိန်းကတော့တော်တန်အုတ်ခရဒန်ဂျယ်လီဗီကယူနိုက်တက်ကိုမရောဘူးလို့သုံးဖြတ်တဲ့အတွက်ဟာရီဂိန်းကိုသူတို့ဘက်ကရောင်းတာတဲ့စာရင်အလွန်ပြောင်းရွှေ့ချင်နေပဲအဆုံးဆုံးခံမယ်သူတို့ဘက်ကတတ်တန်းထတ်တိုးနိုင်လိမ့်မယ်လို့ယူကြည်တဲ့အတွက်ကြောင့်မန်ချက်စတာယူနိုက်တက်ကဟာရီဂိန်းကိုရဖို့ကမေးတလောက်ဖြစ်သွားပြီဆိုတော့သူတို့ရဲ့အခုလောလောဆယ်တာဂက်ကအက်틀န်တာရဲ့ဒမ်ဘတ်တိုက်စင်မှုဟော့ဖလန်ဖြစ်တယ်။ဒီလူငယ်ကစားမလေးကိုအက်틀န်တာကလည်းယူရို350လောက်ရရင်ရောင်းဖို့ စင်စ so, ားထားတယ်အစောပိုင်းတုန်းကမန်ချက်စတာယူနိုက်တက်တ ார்க က်ထားတဲ့အေဗန်ဖာကူဆန်ကလေရိုက်တာနဲ့တတ်တန်းထတ်သွိုးထားတဲ့အတွက်အိုက်ကစားပကလည်းထပ်ပြီးသူ့မင်းလို့ရရတဲ့အချိန်မှာခုနပြောတဲ့အတလန်တာရဲ့ဒမ်မက်တိုက်စစ်မှုရဲ့ နောက်တစ်ယောက်ကတော့အခုနောက်ဆုံး fresh နေနေ i tramp fram pat ရဲ့တင်တဲ့တိုက်စစ်မှုခိုးလိုမွားနီဖြစ်တယ်ခိုးလိုမွားနီရောဒိမတ်တိုက်စစ်မှုနှစ်ယောက်ကိုသူတို့အခုလောလောဆယ်မှာသူတို့ရေတာထဲမှာထည့်ထားလို့ဂွန်ဂျာလိုရမို့စ်ကိုခြိုက်ပင်မဲ့ဈေးကြီးသလိုဗီတာအိုစီမန်ကလည်းဈေးကြီးတဲ့တော့ကြောင့်မန်ချက်စတာယူနိုက်တက်ကသူရဲ့ option ထဲမှာမထည့်တော့ဘူးဆိုတော့အခုလောလောဆယ်မန်ချက်စတာယူနိုက်တက်ကဟာရီဂိန်းကိုလည်းသူတို့မခေါ်တော့တော့ဖြစ်သွားပြီဆိုတော့ကိန်းကယူနိုက်တက်ကိုလည်းမရောက်နိုင်တဲ့ကြောင့်ဟာရီဂိန်းကယူနိုက်တက်ရဲ့တိုက်စစ် option တွေကထွက်သွားပြီးတစ်ဖက်ကဂွန်ဂျာလိုရမို့စ်ကလည်း တန်တရာနဲ့တန်တရာ90ကြာတန်းကြီးရှိတဲ့အတွက် United ကသူ့ကိုလည်းမခေါ်ဖို့ဆုံးဖြတ်ထားတယ်။ Victor Osimhen ကတန်တရာ90သတ်မှတ်ထားတဲ့အတွက်ကြောင့် Osimhen ကိုလည်း United ကခေါ်မှာမဟုတ်ဘူး။ဆိုတော့တို့ရဲ့တိုက်စစ်က Itran Frempa ရဲ့ Kollo Mawani နဲ့ပြီးတော့ Atlanta ရဲ့ Hofflan ဖြစ်တဲ့တယောက်ကတန်90ဖြစ်ပြီးတော့ Itran Frempa ရဲ့ပြည်သစ်တိုက်စစ်မှုက တန်တရာရှိတယ်တန်တရာနဲ့တိုက်စစ်မှုဆိုရင်ရမ်မထွတ်လိုက်နေတယ်ပါရီစင်ဂျာမင်းလိုက်နေတယ်ဘိုင်ယမြူးနေလိုက်နေတယ်ဆိုတော့ယူနိုက်တက်ကအခုလောလောဆယ်တိုက်စစ် option လေး D အတွက်ပဲဖြစ်တယ်။ဒီနေရာမှာအန်ထရီမာရှယ်ကိုရောင်းချဖို့စဉ်းဖြစ်ထားကြတော့မာရှယ်ကြီးကရမယ်ကြောင်းရွှေကြီးတချို့ကိုလည်းသူတို့ဘက်ကမျှော်လင့်ထားတယ်။တစ်ဖက်ပါရူမာတွေရာအဲရစ်တန်ဟာကမေးဆန်ဂရင်းဝုကိုပြန်လိုချင်ပြန်တောင်းချင်နေတယ်ဆိုတော့သုံးသပ်မှုတွေလည်းတောက်လျှောက်ထွက်နေတယ်။ဒါပေမဲ့အခုလောလောဆယ်အဲ့မေးဆန်ဂရင်းဝုကိစ္စက အတင် name, year, းပိုက်ရှင်ဖြစ်သူတွေနဲ့ရစ်ချတ်အာနိုဒိုဆုံးဖြတ်ရမယ်ဆုံးဖြတ်ချက်ဖြစ်တဲ့ကြောင့်အငားချတာတို့သူ့ကိုတခြားခဏတရာဒီလောက် off လုပ်ပြီးမှနောက်ရာဒီချက်မှပြန်သုံးဖို့အတွက်စဉ်းစားမှလားအဲ့လိုအချက်ကြီးရှိပေမဲ့တဟားကဂရင်းဝုကိုလိုချင်တယ်ဘာကြောင့်လဲဆိုတော့အန်တရီကလည်းလက်ရှိမှာမကြီးရမတိကြတဲ့အခြေအနေတွေနဲ့ဘရာဇီးမှာသွားရှိနေတဲ့အချိန်မှာမန်ချက်စတာယူနိုက်တက်တို့ကတိုက်စစ် option တွေကအခုလိုလို့ဆိုတာဒါပဲဖြစ်နေတယ်ဆိုတော့ ไอซีการ2รอบอะคูควีนเล่ก็เลยตรุชิ้นท่วมไปกะซามาดีอะมาร์จีเดมาเฟรชส่วนตื้อญาตั้วกะซาควีนมายาเรจอกอะทิงกะถั่วชินโลสกอตแมททอมเน่ส่วนตรุเลชี่มานิวคาสเซ่อะทิงกะทาวช็อตไลด์นี่เดซอเอริตดาฮายอะทิงมาเลชี่เอริสันเยคาโลคัสเซมิโร่เยบรูโน่เยก้องๆเมจั่นโอเคอะยานนี้เน่ Matomine နဲ့ Strad ကိုပြန်ထားမယ်ဆိုရ so, င်တော့မာသူတို့ဆာဖိဆာကိုပြန်ခေါ်ဖို့မသေးကြတော့ဘူးဆိုတော့ Manchester United ကအခုလုံးဝဈေးပါသူတို့လူကြီးနဲ့တွင်လေကမေဆန်မောက်မို့လေမောက်ကိုသူတို့အရန်လိုက်နေတဲ့အတွက်ကြောင့် Sky Sport ရေပေါ်ပြချက်ရပြောင်းရွှေ့ကြည့်ကိုသူတို့ဘက်ကတန်း90နဲ့ Formal Fee လောက်ထားတယ်ခတ်တာက Chelsea တင်းက24နည်းရွှေရှိပြီးစာချုပ်တစ်နှစ်ပဲကျန်တဲ့မေဆန်မောက်အတွာ ပြောင်းရွှေ့ကြည့်တောင်းဆိုထားတဲ့အချက်ကသူတို့တန်း90တောင်းထားတယ်။ပေါင်တန်း90မမရရင်မောက်ကိုလုံးဝရောက်ဖို့အစီအစဉ်မရှိဘူးဆိုတဲ့အတွက်ကြောင့် Manchester United အတွက်မောက်ရဲ့အပြောင်းအရွှေ့ကလည်းခတ်နေတယ်။ကစားမောက်ကိုပို့ကိုရေးဆိုင်ရာသဘောတူညီမှုရပြီးအခြားသဘောတူညီချက်တွေရှိပေမဲ့ Chelsea လိုချင်တဲ့90ကို United ကမပေးဘူး။ Manchester United Messi မပေးနိုင်တာက 80+ အပူစုချင်းဝေးဒါမှမဟုတ်ရှယ်တူတယ် package ကို80 60တက်ပုံမပေးဘူး။မောက်အပြောင်းရွှေ့ကဖြစ်လာနိုင်ကြည့်ရှိတယ်။ဒါပေမဲ့ Chelsea နဲ့ United ကြားမှာပြောင်းရွှေ့ကြည့်ကြီးနေတယ်။အိုက်တဲမှာတကယ်လို့မောက်ကိုမရခဲ့ရင်သူတို့ကာလာရှိချာ target ထားစိတ်ဝင်စားတယ်။ Wijes Kai Ceirodo, Danglar Rice တို့ကစားမတွေကိုလည်းလိုချင်နေ။ဒါပေမဲ့ခတ်တာက အဂရမာရေကလည်းတန်း80နဲ့တရာချးပေးရမှာ white scout 0ဆိုရင်ပြီးခဲ့တဲ့ဇန်နဝါရီကာလမှာစာချုပ်တက်တန်းတူးထားလို့ chelsea ကသူ့ကို80 85တန်းလောက်တိပေးမယ်လို့သတင်းတွေတက်နေတဲ့အချိန် united ကသူ့ကိုလူချင်းမိပေမဲ့ brighton တတ်မှတ်ထားတဲ့တန်ကြီးက80 90ရှိတယ် rice ကလည်းအခုလောလောဆယ်မှာ arsenal ဘိုင်အမျိုးနဲ့အသေးတန်လိုက်နေတဲ့အချိန်မှာ rice ရဲ့တန်ကြီးကလည်း90 95တန်းရှိတယ်ဆိုတော့ manchester united ကသူ့ရဲ့အခုလောလောဆယ် queenly option က mount တယောက်ပဲရှိပြီးတော့ janari က အတင်းရဲ့ဘတ်ဂျက်အတုံးဆွဲကွင်းရတဲ့အချိန်ဒီကစားမားရောင်းချတဲ့အချိန်ဒီကညီတို့ပဲရှိတယ်အဲ့နေရာမှာသူတို့ဘက်ကတောင်မန်ကစားမားတွေက Alistair နဲ့သို့ Brandon William တို့ကိုသူတို့ထုတ်မယ်အစောပိုင်းတော့ကတော့ Owen Webster ကနေရာမှာ option တစ်ခုနေနေအစားထိုးဖို့အတွက်ပြင်ဆင်ထားပေမဲ့အခုသူတို့မှာဘတ်ဂျက်အများကြီးသုံးဖို့မရှိတဲ့အတွက်ကြောင့် ဝမ်ပစာကတော့သူ့ဘက်ကဒီယာဒီဆက်ထိန်မှုပြင်ဆင်ထားတယ်။ဒီနေရာမှာခန့်စ်ပိုင်းအတွက်ဟာရီမက်ဂွိုင်းယားကသူ့ရဲ့နံပါတ်တီးဦးစားပေးရောင်းထုတ်ဖို့ပြင်ဆင်ထားတယ်။အသက်30ရွယ်ရှိတဲ့ဒီနောက်ခံလူတัว United ကရောင်းဖို့ပြင်နေပေမဲ့လေယူကာဆေးကသူ့ကိုစိတ်ဝင်စားတယ်အင်္ဂါနဲ့ခေါ်ပြစီစူကာလန်နဲ့တော့တင်ဟမ်ကသူ့ကိုခေါ်ချင်တယ်ဝက်ဆန် United ကလည်းခေါ်ချင်တယ်တဖက်ကအက်စဘီလာကလည်းလိုက်နေဒါပေမဲ့အားလုံးကတန်း30တက်တယောက်မှပုံမပေးဘူး တန်နစီကအများဆုံးပဲယူကာဆေဆီသူ့ကိုအငားနဲ့ခေါ်ပြီးတော့မှနောက်တရာဒီမှာအပီးသက်ဝေယူခွင့်ကိုပဲကားလိုက်နေယူနိုက်တက်ကအပီးသက်ရောင်းချခြင်းနဲ့မန်ချက်စတာယူနိုက်တက်ကဘလို့တိလဲဆိုဟာရီမက်ဂွာယာမထွက်ရင်သူတို့ဘက်ကသူတို့ရဲ့ခေါ်ဖို့ပြင်ထားတဲ့ခင်မင်းဂျေးကိုခေါ်လို့မရဘူးဘလို့ဆိုခင်မင်းဂျေးရဲ့ရောင်းဈေးစာချုပ်က50တန်ကိုပါရီစိန့်ဂျာမိန်တို့ချယ်ဆီတို့တစ်ဖက်ကယူကာဆေယူနိုက်တက်အသင်းဒီကလည်းအသေးတန်လိုက်နေတယ်ယူကာဆေက မကွိုင်းယာမရရင်ခင်မင်းဂျေးရဲ့ယ ෝජ ီစာချုပ်ကိုနာပိုလီကိုပေးပြီးတော့စာချုပ်ဖြတ်သိမ်းဖို့ပြင်ဆင်နေတဲ့အချိန်မန်ချက်စတာယူနိုက်တက်ကခင်မင်းဂျေးရဲ့အေဂျင့်ကိုဆက်သွယ်ပြီးတော့ကစားမားကိုသူတို့ဘက်ကချုပ်ထားပြီးပြီ။ဒါပေမဲ့သူတို့ဘက်ကပြက်တနာကမကွိုင်းယာမထွက်ရင်အဲ့အပြောင်းအရွှေ့ဖြစ်လာဖို့ခတ်တယ်။သူကလေယူနိုက်တက်ကိုလာပြီးတော့ဆန္နဘက်၅ရောက်တဲ့နေရလူမှပုတ်ဘူး။ဆိုတော့အဲ့ချက်ကမန်ချက်စတာယူနိုက်တက်ရဲ့ခန့်စစ်ပိုင်းကတကယ့်ကိုခေါင်းစားစရာဖြစ်နေတယ်။အမဟာရီမကွိုင်းယာကိုတချို့ report တွေမှာစေတမ်းပေးပြီးတော့ထွက်ခွာခိုင်းဖို့ပြင်ဆင်မယ်ဆိုတဲ့သတင်းတွေတက်ပေမဲ့မကွိုင်း ဝါယာကမန်ချက်စတာယူနိုက်တက်ကထွက်ဖို့လုံးဝအဆင်မရှိပဲစာချုပ်နှစ်နှစ်ကျန်နေတဲ့အတိုင်းဆက်နေမယ်လို့သူကသုံးဖြတ်ထားကလေးသူ့ရဲ့လောက်ခလစာကလည်းတစ်ပတ်ကိုပေါင်3800တောင်ရတော့သူအတင်းပြောင်းမှာမဟုတ်ဘူးဆိုတော့အဲ့ဒီတိုင်မှာခါဇီကခင်မင်းဂျေရောက်ဖို့ကနည်းနည်းလေး chance ကနည်းနေတယ်ဒီနေရာမှာမန်ချက်စတာယူနိုက်တက်အသင်းရဲ့နောက်ထပ် position ကဂိုးသမား position ပေါ့ဒေးဗစ်ဝါယာကိုထွက်တန်ကရောက်ဖို့ကြေကြတဲ့အချိန်မှာယူနိုက်တက်ရဲ့ဂိုးသမား option ကတော်တော်နည်းနေပြီမန်ချက်စတာယူနိုက်တက်က Everton ကဂုဒ္ဓမာ Jordan Pickford ကိုသဘောကျတယ်။ Porto ရဲ့ဂုဒ္ဓမာ Diogo Costa ကိုသဘောကျတယ်။တက်တနာက Porto ရဲ့လူငယ်ဂုဒ္ဓမာကို Porto ကတစ်နှစ်သက်တမ်းထပ်တိုးပြီး2027ခုထိရှိတယ်။ ထရိုကအဲ့ဂိုးသမားကိုရောင်ချေးစာချုပ်ပါယူရို80တတ်မှတ်ထားတော့ယူနိုက်တက်ကအဲ့ပြောင်းရွှေ့ချီပေးခြင်းရမယ်။ဒါပေမဲ့အဲရီတာဟာကဝေဇီယာလူတွေကရှေ့မှာအများကြီးရှိတဲ့အတွက်သူ့ရဲ့ priority မဟုတ်သေးတဲ့အတွက်ဂိုးသမားကိုလောလောလလတ်မစင်စားဘူး။ဒါအခုလောလောဆယ်မှာဒင်းဟက်ဒဆန်ကိုတန်း30သူတို့ဘက်က target ထားပေမဲ့ Notton Forest ကသူ့ကိုတန်း20တောင်မပေးခြင်းဘူး။ဆိုတော့ Forest နဲ့သူတို့ကြားမှာလည်းညှိမရဖြစ်နေတဲ့အချိန်မှာ ပိုတိုဂိုးသမားကိုယူရို80ကိုမန်ချက်စတာယူနိုက်တက်ကပေးဖို့အစီအစဉ်မရှိဘူးလို့ပြောလိုက်တဲ့အတွက်ကြောင့်ဂိုးသမားအတွက်ကလည်းယူနိုက်တက်မှာခေါင်းဆားစရာဖြစ်တယ်။အခုလောလောဆယ်မှာဒေးဗစ်ဝရာယာကတော့တန်ဟမ်ကိုပြောင်းမယ်ဆိုရင်တို့အခုလောလောဆယ်တို့ဂိုးသမားကဂျော်ဒန်ပစ်ဖို့တယောက်ပဲရှိတယ်။တကယ်လို့အီလန်မယ်လီယေဆိုတဲ့လီယူနိုက်တက်ဂိုးသမားရှိတယ်ဒါပဲ။ဆိုတော့ယူနိုက်တက်ရဲ့တသိလုံးပတ်လည်းကြည့်လို့ရှိရင်အပြောင်းလဲတွေအများကြီးလုပ်ချင်တာဖြစ်ပေမဲ့အသင်းရဲ့ဘတ်ဂျက်ရဲ့အခြေအနေပေါ်ကြည့်ပြီးတော့တို့လှုံရှားမှဖြစ်တဲ့အတွက်ကြောင့် Everton higher twice about window ကဇွန်လ၊ဇူလိုင်လတော့မှစရနိုင်ပွဲရှိတယ်လို့တုံတမှုတွေရှိလို့ United ကအခုချိန်မှာ current တွေနဲ့မတူတာကစိတ်ဝင်စားမှုတောင်မှတိတ်မချရဘူး။ဘာကြောင့်လဲဆိုတော့သူတို့ရဲ့ပိုင်ရှင်အပြောင်းအလဲဖြစ်မဖြစ်ဆိုတဲ့ပုံမှာမူတည်နေတာဖြစ်တယ်။ဒါကတော့ Everton ဟာ Manchester United နဲ့ဒီနှစ်တွေရည်သီဟာတန်ဟာအတွက်မနိကနဲ့မတူညီတဲ့ပြောင်းလဲမှုတွေနဲ့ transfer window မှာပိုင်ရှင်တက်တာမပြောင်းရင်ခက်ခက်ခဲခဲခေါ်ယူရနိုင်တယ်လို့ တောင်းတမှုတွေလည်းရှိပါတယ်ဒါကတော့ United ရဲ့ Transfer ရဲ့ New Year ဒီ Summer Plan ဖြစ်ပါတယ်အားလုံးအကြေးစီးတမတဲ့